Nisin wopyo kukwe chin, Yeshu anang ya shi di, tu yi tana ching ki yu na ro go miya wi chin, satin ba la na set tong ye. Tu yi nisani, ten di pwe khan to akha sin ye do tu, inga chu te do tu miya go kho pei lo, tu tu kho pei li ming la shi li mi, tu tu ru di jesu ma sa nang di pi yue, ten di jesu sa chin a chu go khan ya la dan. Luka Kanji Sele, Ange Setong Sele. Indiana Pine, Kamal Mushi, Shirish Charles Hotel Ruin. Akonga Jam Yama Yungwi Pyaman to Mingla Ekhan Puetre, Jutin Mata Kejadi. Tutole, Pueni Miyao Mija Nenge Alurin. Mingla Pueku, Pshatin Kejadi. Tarutami Pimeto got 2 day Dashi Ui me Kolumyania, Mia Piatu, Setue Kebi. A tin yue sin tin pin sin ta ke chim shi do e de mya go tu na me ji do ni ya shi tru di me di akha mya ma me nai do nya sa sa pwe tu bas ka ji mya phin te saung la khe cha di de ta khan si pwe long gan shin mya di i pwe a twet tru wut sin yan a wut sa mya go hlu dan pi khe cha di tu mai na jim mu a le twin shi ni do le miss kan miss di တကူကောင်းဆန်ခြင်းမရှိသောသူကိုပြန်လဲမပေးဆက်နိုင်သောသူများနှင့်ဝေငှရန်သူမဆုံးဖြတ်ချက်ချခဲ့သည်ပထမရာဆိုရှိမိထဲပြင်လဲကဘာသည်ဂုံယူဖွယ်ရှက်ဖွယ်အခြေခံခဲ့သောလူအဖွဲ့အစည်းဖြစ်ခဲ့သည်ထို့ကြောင့်အပြန်အလှန်တုံ့ပြန်မှု၏တမာယိုးကျစည်းမျဉ်းစည်းကမ်းများကိုကျင့်သုံးခဲ့ကြရာအထူးသဖြင့်ဘာသာရေးလျှွေးစီများကကျင့်သုံးခဲ့ကြသည်လက်ဆောင်များနှင့်ဖိတ်စာများကိုမကြာခဏကျူးမြှင်များနှင့်တွဲချီထားပေးလေရှိသောကြောင့်စည်ရဲသားများနှင့်နွမ်းပါသူများအတွက်အကျိုးမဲ့ဖြစ်စေခဲ့သည်ယေရှုသည်နှစ်ဦးနှစ်ဖက်အကျိုးရှိစေမည့်ဆက်ဆံရေးကိုထိန်းသိမ်းရန်ဤလူမှုရေးနည်းစနစ်များကိုမကြာခဏစဉ်ခေါ်ခဲ့သည်အချို့သောဧည့်သည်များကမြင့်မြတ်သောနေရာကိုရွေးကြသည်ကိုယေရှုသတိထားမိခဲ့သောအခါသူတို့ကိုယေရှုကသူတစ်ပါးသည်မင်္ဂလာဆောင်ပွဲသို့သင်ကိုခေါ်ဖိတ်သောအခါမြင့်မြတ်သောနေရာ၌မလျောင်းနှင့်ထိုသူလျောင်းလျင်တင့်ထက်သာ၍မြင့်မြတ်သောသူသည်ပွဲသို့လာသည်ရှိသောကိုကိုကိုချီးမြှောက်သောသူမည်သည်ကနှိမ်ချခြင်းသို့ရောက်လတံကိုကိုကိုနှိမ်ချသောသူမည်သည်ကချီးမြှောက်ခြင်းသို့ရောက်လတံဟုမိန့်တော်မူခဲ့သည်ဤသည်မှာဘဝတတ္တ၏လမ်းစဉ်အသစ်တစ်ခုဖြစ်ခဲ့သည်သို့တော်ထိုမျှနှင့်ယေရှုကမပြည့်ပြတ်သေးပါသူသည်အခြားသူများနှင့်ဆက်နွယ်ရန်နီးလန်းအသည့်ကိုတင်ကြားပေးခဲ့သည်စင်းရဲသောသူအင်္ဂါချွတ်တဲ့သောသူခြေမစွမ်းသောသူမျက်စိကန်းသောသူနှင့်ကြီးစိုးပြန်မတွန့်ပြန်နိုင်သောသူများကိုလက်ခံရန်သူတင်ပေးခဲ့သည်အခြားစကားဖြင့်ပြောရလျှင်သူသည်အဖွဲ့အစည်း၏စီးချခြင်းခံရသောသူများကိုကြိုဆိုရန်ကျွန်ုပ်တို့ကိုသူတင်ကြားပေးခဲ့သည်ယနေ့အချိန်အခါတွင်မိသူများဖြစ်ပါလိမ့်မည်နီကျောက်ဆရာကောင်းသောကိုဝင်ဆောင်နေသည့်ဆဲကျော်တက်ကလေးလားထောင်မှထွက်လာခါစားအလိုငယ်ကလေးလားဤရာသည်ယေရှု၏နေလန်းဖြစ်ပြီးကျွန်ုပ်တို့မိသည့်အခါမှပြန်မဆက်နိုင်သောသူ၏စားသောက်ပွဲသို့ကျွန်ုပ်တို့ကိုမိရန်လက်လံပေးခဲ့ပြီးဖိတ်ခေါ်ခဲ့သောကြောင့်ဖြစ်သည်ကျွန်ုပ်တို့လက်ခံရရှိခဲ့သောရှံလျက်ရှိသည့်မထိုက်တန်သောကျေးဇူးတော်သည်အထူးကြံ့ခြင်းကိုခံစားရသောသူချို့တဲ့သောသူနှင့်မျောလင့်ခြင်းကိမဲ့သောသူတို့အားလက်လှမ်း၍ဝမ်းမြောက်စွာလက်ခံခြင်းကိုဖြစ်ပေါ်ပါလေစေ။